มันเดลี่เอามีดาเซมยูเน่เปลี่ยนใจเน่ปีตุสเซนอุซิธานะกุมยูนิตี้เซนเตอร์ริงเนี่ยเดียบีบีบีสัญญาตมาวายามาเน่เทมเม่สุนิบเวตอกชูกูสุไลลาเดียเน่มอนเลตนาอีกาจัมบาบิโลยามยูเน่อุซิยาชิดอเซเบกาอูซองสุนิบีแชมเน่ตมาวายามาอตินลิมิเต่โอชงมูดาไรเตอร์อูทงลาอองกาปาวินสุนิทาบาริตอกชูริงปาวินสุนิเคติมยากูยคุโลชินลิมโยจาบีทาบาริကျွန်တော်ကတော့မန္တလေးအောင်မြေတာစာမြို့နယ်ချမ်းပြည့်ရောင်းဝယ်ရေးတမောမှာအတင်းရလီမိတက်ကဘုဂျုံမှုဒါရိုက်တာကျွန်တော်ဦးထွန်းလောင်းဖြစ်ပါတယ်အေးပြည်ပြည်ဆိုင်ရာတမောမှာနေအကြောင်းတည်ကောင်းစရာလေးကိုဆွေးနွေးပြောကြားခြင်းဖြစ်ပါတယ်အပြည်ပြည်ဆိုင်ရာတမောမှာနေကဒီနေ့သူတို့ကဘာမှာအပြည်ပြည်ဆိုင်ရာတမောမှာနေကပထမအဦးဆုံးကျင်းပလာခဲ့တဲ့ဇူလိုင်ပထမစနေနေ့ပိုင်းကျင်းပလာခဲ့တဲ့အတွက်ကြောင့်မို့လို့သူကနှစ်တိုင်းနှစ်တိုင်းပထမပတ်စနေနေ့အဖြစ်သူကပြည်ပဆိုင်ရာတမောင်မနေကိုတတ်မှတ်မယ်ဆိုပြီးလက်ခံပါတယ်ရက်ပိုင်းအဖြစ်တော့သူကြကြင်နေရကြမှာဒီနှစ်ကတော့ပြင်နှစ်ရက်နေ့ကိုကြပါတယ်အဲဒီမှာတက်ဆွေးနွေးခဲ့တာကတော့ဒီနေ့ပြည်သူတွေတမောင်မအကြောင်းတစီတစောင်းတည်ကောင်းစရာလေးတွေပါပါမခဲ့ပါတယ်နော်တမောင်းမာကိုဟလာကဘာမာတမောင်းမာဗမာပြည်မှာတမောင်းမာစတင်ဖွဲ့စည်းခဲ့တဲ့အကြောင်းဗမာပြည်မြန်မာပြည်မှာတော့ဟလာ1905ခုနှစ်မြင်းမှုမျိုးနဲ့ဝီစုငွေကြီးတမောင်းမာအတင်းကကိုတူကိုဒကိုအကူကိုပြီးတော့စိတ်တူကိုလူတွေနဲ့စတင်ပြီးတော့တမောင်းမာကိုဖွဲ့စည်းခဲ့တဲ့အကြောင်းကိုဖြစ်ပါတယ်။နောက်ပြီးတော့ဗမာပြည်မှာ1960နဲ့နှစ်ခုနှစ်ကမြန်မာပြည်မှာမေလ2ရက်နေ့မှာထောက်ပံ့ရေးနဲ့တမောင်းမဝန်ကြီးဌာနအဆိုပြီးတော့62ခုနှစ်တော်လိုင်းကောင်စီလက်ထက်ကအဲ့ဝန်ကြီးဌာနဖွဲ့ခဲ့ပါတယ်။1980ပြည့်တဲ့စက်တင်ဘာလမှာတော့တမောင်းမဝန်ကြီးဌာနအဆိုပြီးတော့ဖွဲ့ခဲ့ပါတယ်။အဲ့လိုဖွဲ့ပြီးတော့တမောင်းမလုပ်ငန်းတွေကိုလှုပ်ဆောင်နေတဲ့ခါမှာလှုပ်ခဲ့ပြီးတော့1900ပထမဟိုဟာပေါ့လေဟိုလိုပြောရင်တော့အရင်လက်ထက်ကတမောင်းမဝန်ကြီးဌာနကိုဖျက်သိမ်းခဲ့ပါတယ်။အခုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကနေပြီးတော့ဒီတမောင်းမဝန်ကြီးဌာနကိုပြန်လည်ပြီးတော့ဖွဲ့စည်းခဲ့ပြီးတော့တမောင်းမဝန်ကြီးဌာနမှာလုပ်ငန်းကျွမ်းကျင်တဲ့ဦးလာမိုးကိုဝန်ကြီးပြေခန့်ထားတာကိုတွေ့ခဲ့ပါတယ်။ခဏလေးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဝန်ကြီးချုပ်နဲ့အတူတာဝန်ရှိသူများဝန်ကြီးတမောင်းမဝန်ကြီးဌာနဝန်ကြီးနဲ့တာဝန်ရှိသူများကတော့နေမြေတွေမှာကွင်းဆင်းပြီးတော့တမောင်းမလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးတွေရှင်သန်ရေးတွေအထက် site လှုပ်ဆောင်နေတယ်ဆိုတဲ့အကြောင်းလေးတော့ဆွေးနွေးတင်ပြခဲ့ပါတယ်။ယခုသတင်းကိုမန္တလေးအောင်မြေသာဆန်မြို့နယ်ပြန်ကြိုင်းနေပြည်သူ့စစ်ဆေးရေးဦးစီးဌာနကရိုက်ကူးထားခြင်းဖြစ်ပါရှင်။